အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရပြီကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Project အသုံးပြုဒီသင်ခန်းစာဖြစ်ပါတယ် Okay အဲ့တော့ဒီသင်ခန်းစာမှာတော့ကျွန်တော်တို့က Gantt Chart format တွေရပြီးတော့ custom piece ဆိုတဲ့အကြောင်းပေါ့နော်အဲ့သင်ခန်းစာကိုကျွန်တော်မျှဝေပေးမှာပါအဲ့တော့ဒီ custom piece ကကြတော့ကျွန်တော်တို့ကဘယ်လိုတွေမျိုးကိုလုပ်တာလဲလို့ဆိုရင်ကျွန်တော်တို့ဒီမှာလောလောဆယ်လုပ်ထားတဲ့ဒီ test တွေနဲ့ပတ်သက်တဲ့အကြောင်းပေါ့နော်ဒီ test တွေထဲမှာကျွန်တော်တို့ကပြန်ပြီးတော့ automatic ဒီထဲမှာကျွန်တော်တို့ formula နဲ့ထည့်ထားတာကိုလက်တလုံးမှာကျွန်တော်ကဒီမှာ complete ဖြစ်အောင်ရေးထားတဲ့ဟာတွေကကိုယ်တိုင်ကျွန်တော်တို့ကပြန်ပြီးတော့complete ဖြစ်တယ်ဆိုပြီးရေးထည့်ထားတာပေါ့နော်ဒီမှာလည်းကျွန်တော်တို့ကအမှန်ကြီးပြတာဒီ100% ပြနေတဲ့ဟာကို complete ထည့်ထားတာဖြစ်ပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီနေရာမှာ complete ဖြစ်သွားတဲ့ဟာကို format formula နဲ့ကျွန်တော်တို့ကထည့်ပြီးတော့အသုံးပြုမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာမှာတော့ကျွန်တော်တို့ကနည်းနည်းလေးတော့ရှုပ်တယ်လို့ထင်ရပေမဲ့ဒီ Microsoft Project နဲ့ပတ်သက်ပြီးတော့အခြေခံရှိတယ်ဆိုရင်တော့ဒီ file ကိုကျွန်တော်တို့ကအလွယ်တကူနဲ့နားလည်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ custom ပြီးသူကကြတော့ကျွန်တော်တို့က online ရပြီးတော့လေထုတ်ထားပြီးသား formula ကိုထည့်လို့ရတယ်လို့ကိုယ်တိုင်လည်းဖန်တီးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာတော့ကိုယ်တိုင်ဖန်တီးတဲ့နည်းကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ task complete ကိုကျွန်တော်တို့က formula ထည့်မယ်ဆိုဒီဘက်မှာကျွန်တော်တို့ column တစ်ခုအသိယူလိုက်နော်အဲ့တော့ right click ထောက်လိုက်မယ်ပြီးရင်ကျွန်တော်တို့ insert column ကိုနှိပ်လိုက်အဲ့တော့ဒီနေရာမှာကျွန်တော်ကထည့်မဲ့ခေါင်းစဉ်နာမည်ပေါ့နော် column နာမည်ကကျတော့ကျွန်တော်တို့ကtest 1ပေါ့နော် test 1လို့ပဲထားလိုက် test 1လို့ထားပြီးတော့ဒီနေရာမှာကျွန်တော်တို့ formula စထည့်အဲ့တော့ formula ထည့်မယ်ဆိုတော့ဒီမှာကျွန်တော်တို့ကပထမဆုံးနာမည်ပေးရမယ်ဒီ test 1ကိုကျွန်တော်တို့ပေးခြင်းတဲ့နာမည်ပေါ့နော်အဲ့တော့ကျွန်တော်ကဒီနေရာမှာ test percent ပဲပေးလိုက်မယ်နော်ဒီမှာ test 1ဆိုတဲ့နေရာမှာကျွန်တော်တို့က percentage နဲ့သွားမှာဖြစ်တဲ့အတွက် 10% လို့ပေးပြီးတော့အဲ့ဒါokay ပေးလိုက်ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီမှာနာမည်ပြောင်းသွားလိုက်အဲ့တော့မှကျွန်တော်တို့ formula ကိုစထည့်မယ်အဲ့တော့ formula ထည့်မယ်ဆိုတော့ဒီနေရာလေးမှာတစ်ချက်နှိပ်မယ် okay လို့ပေးမယ်နော်ပြီးတော့မှကျွန်တော်တို့ formula နှိပ်အဲ့တော့ဒီမှာ formula ထည့်မယ်ဆိုတော့ပထမဆုံးကျွန်တော်တို့က function တွေကိုသွားလိုက် function တွေရပြီးတော့မှ generate ရပြီးတော့မှကျွန်တော်တို့ is ပေါ့နော်အဲ့ function x ကိုထပ်သုံးမယ်x ကိုသုံးမယ်ဆိုတော့ဒီနေရာမှာပထမဆုံးကျွန်တော်တို့က summary ဒီ summary တွေကိုအရင်ဆုံးတွက်ချက်အဲ့တော့ကျွန်တော်ဒီနေရာမှာ expression ဆိုတဲ့ဟာကိုကျွန်တော်တို့ဖြတ်ပလိုက်နော်ဒါတော့ formula မှာပါဝင်တဲ့သူအကြောင်းရအောင်အဲ့ဒါကိုကျွန်တော်တို့ select မှတ်မယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီနေရာမှာ flat ထည့်ရပြီးတော့မှ summary ကိုရွေးချယ်လိုက် summary ကိုရွေးပြီးတဲ့အခါကျရင်ကျွန်တော်တို့ကဘာကိုပြန်လုပ်မှာလဲဆိုတော့ဒီထဲမှာရှိတဲ့ကျွန်တော်တို့က number တွေနော် number 3တစ်ခုပေါ့ကျွန်တော်တို့ဒီဘယ်လိုပြောမလဲ milestone နဲ့ပတ်သက်ပြီးတော့ milestone ကိုကျွန်တော်တို့ပြန်ပြီးတော့ complete လုပ်ထားတဲ့အပိုင်းတစ်ခုကိုကျွန်တော်ထပ်ရွေးချယ်ပြင်အဲ့တော့ကျွန်တော်ဒီနေရာမှာ formula ကို ကိုထပ်သုံးမယ်နောက်တစ်ခုထပ်သွားမှာဖြစ်တဲ့အတွက်ကိုသုံးမယ်သုံးပြီးရင်ကျွန်တော်တို့ flat ထဲကိုသွားမယ်အဲ့ထဲရပြီးတော့ number တွေကပြီးတော့ custom number ပေါ့နော်အဲ့ထဲကမှကျွန်တော်တို့ကဒီနေရာမှာmilestone or number milestone number 3เนาะဒီ column number 3ကိုကျွန်တော်တို့ထည့်မယ် column number 3ကိုထည့်ပြီးတဲ့အခါကျရင်သူနဲ့ကိုကျွန်တော်တို့ကပါနေချင်းဒီဟာကိုတစ်ခုချင်းစီကိုကျွန်တော်တို့တစ်ခွက်ချင်းစီရေးပြမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကညီမျှချင်းပြီးရင်ကျွန်တော်တို့1ပေါ့ဗျာနော်1လို့ထားမယ်1လို့ထားပြီးသွားတဲ့အခါကျရင်သူ့ကိုနောက်ထပ်ကျွန်တော်တို့က formula နောက်တစ်ခုထပ်သုံးမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့နောက်မှာကျွန်တော်တို့က comma လေးရှိနေတာဖြစ်တဲ့အတွက်ဒီဘက်ကိုကျွန်တော်တို့က keyboard ကပြီးတော့ right arrow နဲ့သွားလိုက်တယ်ဒါမှမဟုတ်ကျွန်တော်တို့ mouse နဲ့သွားနှိပ်ချင်လဲနှိပ်ပါနော်အဲ့တော့နောက်ထပ်တစ်ခါ format တစ်ခုကိုထပ်ထဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ function ကိုပြန်သွားမယ် function နဲ့ရပြီးတော့မှကျွန်တော်တို့က test နဲ့ပတ်သက်ပြီးလုပ်မှာဖြစ်တဲ့အတွက် test ကိုနှိပ်အဲ့ test က down arrow တွေရပြီးတော့မှကျွန်တော်တို့ကဒီနေရာမှာ format နော် format ကိုကျွန်တော်တို့ကပြန်ပြီးဆက်သုံးအဲ့တော့ format ထပ်ထည့်ပြီးတဲ့အခါကျရင်ဒီနေရာမှာလည်းသူက expression ရှိတယ်နော်အဲ့တော့သူ့နေရာမှာတော့ကျွန်တော်တို့ကဘာကိုသုံးပါလဲလို့ဆိုတဲ့အခါကျတော့ complete project ကိုကျွန်တော်တို့ပြန်ဆက်သုံးနော်အဲ့တော့ complete project ကိုသုံးမယ်ဆိုဒီနေရာမှာ select မှတ်မယ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာ number တွေရပြီးတော့ custom number ပြီးတော့မှကျွန်တော်ဒီနေရာမှာ complete milestone ပေါ့နော် complete milestone ကိုကျွန်တော်တို့ဆက်သုံးမှာဖြစ်ပါတယ် complete milestone နဲ့အပြင်ဒီတော့ကဘာကိုဆက်လုပ်မလဲဆိုတော့နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီနေရာမှာရှိတဲ့ milestone တွေကိုပါဆက်ပြီးတော့ထပ်တွက်ပေးရတယ်အဲ့တော့သူနဲ့ကျွန်တော်တို့ကပြန်ပြီးတော့ပြန်စားတဲ့သဘောပေါ့နော်သူ့ကိုကျွန်တော်တို့က select ပြန်စားမှာဖြစ်တယ်ဒီထဲကပြီးတော့ပြန်စားမှာဖြစ်တဲ့အတွက် select ကိုနှိပ်ပါ select ကိုနှိပ်ပြီးတဲ့အခါကျရင်မှကျွန်တော်တို့ကပြန်ပြီးတော့number တွေကပြီးတော့မှ custom number ပေါ့နော်အဲ့တော့မှကျွန်တော်တို့က number of milestone ကိုပြန်ထပ်ထည့်မှာဖြစ်ပါတယ်အဲ့တော့ number of milestone ကိုထည့်ပြီးတဲ့အခါကျရင်သူ့နောက်မှာကျွန်တော်တို့က comma တစ်ချက်ရှိတယ်အဲ့တော့ကျွန်တော်ဒီနေရာမှာ format ဆိုတဲ့ဟာကိုပြန်ပြီးတော့ဖြတ်မယ်နော် select မှတ်လိုက်မယ် select မှတ်ပြီးအဲ့ဒီနေရာမှာကျွန်တော်တို့က double quotation ဖွင့်ပါဖွင့်ပြီးွားရင်တော့ကျွန်တော်တို့ percent ကိုတွက်မှာဖြစ်တဲ့အတွက် percent ဆိုပြီးတော့ကျွန်တော်တို့ရိုက်မယ်ပြီးရင်ကျွန်တော်တို့ double quotation ပြန်ပိတ်လိုက်နော် double quotation ပိတ်ပြီးတဲ့အခါကျရင်တော့ကျွန်တော်တို့ခွင့်ပြပိတ်ပေးရအဲ့တော့ခွင့်ပြပိတ်ပြီးသွားပြီဆိုလို့ရှိရင်ဒါကိုကျွန်တော်တို့ကဒါဆို formula တော်တော်ပြီးပြီပေါ့ဗျာနော်
အဲ့တော့သူ့ရဲ့နောက်မှာကျွန်တော်တို့ကဘာကိုဆက်သွားပြရမလဲဆိုတော့နောက်မှာကျွန်တော်တို့က question mark comma ကတော့ရှိပြီးသားသို့တော်လည်းဒီ comma ကိုကျွန်တော်တို့ကမသုံးခြင်းဘူးဆိုကိုပါကိုတည်တဲ့ comma တစ်ခုရိုက်လိုက်နော် comma တစ်ခုထပ်ခံမယ်ခံပြီးတဲ့အခါကျရင်ကျွန်တော်တို့က complete percentage ဒီဘက်ကဟာကိုတစ်ချက်မယ်ဒီ column မှာရှိတဲ့ဟာကိုထပ်တွက်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ field ကိုဆက်သွားမယ်အဲ့ထည့်ရပြီးတော့မှကျွန်တော်တို့ကဒီနေရာမှာ number တွေကမှကျွန်တော်တို့ percentage complete ကိုထပ်တွက်မှာဖြစ်ပါတယ်အဲ့တော့ percentage complete ကိုတွက်ပြီးသွားပြီဆိုရင်တော့ဒါကကျွန်တော်တို့အဲ့ဒီနောက်မှာကျွန်တော်တို့ဗာဆက်လုပ်ပေးမလဲဆိုတော့ဒီ percentage ကိုပြန်ထပ်တွက်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ f ဟာဆန်ထပ်ကနော် f ဟာဆန်ခံမယ် f ဟာဆန်ကကျတော့ဒီဟာပြီးတော့နှိပ်ခြင်း keyboard ကနှိပ်ခြင်းလည်းမနှိပ်ဘူးဆိုဒီမှာသွားနှိပ်လို့လည်းအတူတူပဲနော်အဲ့တော့ကျွန်တော်ဒီနေရာမှာပြန်ဖြတ်ပြီးဒီမှာနှိပ်ပြပေးမယ်အတူတူပဲ percentage ဘယ်လိုပဲနှိပ်ရတယ်နော်အဲ့ဒီမှာနှိပ်ပြီးသွားတဲ့အခါကျတော့မှကျွန်တော်တို့က level condition ဖွင့်ပါပြီးရင်ကျွန်တော်တို့က keyboard ကပြီးတော့ရာခိုင်နှုန်း percentage ကိုရိုက်ထည့်ပေးနော် percentage ရိုက်ပြီးရင် level condition ပြန်ပေးမယ်ပြီးတော့မှကျွန်တော်တို့နောက်ဆုံးပြီးတော့ဖွင့်ပြပေးလိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကဒါ formula ပြီးသွားကြပြီပေါ့ဗျာနော်အဲ့တော့မှကျွန်တော်တို့ဒီအောက်မှာပုံနေတဲ့ဟာတွေအားလုံးကိုကျွန်တော်တို့ပြန်ပြီးတော့ဖြတ်ပလိုက်ဒါဆိုရင်ကျွန်တော်တို့ဒါပြီးဆုံးသွားပြီ formula နော်အဲ့တော့ formula ပြီးသွားပြီဆိုတဲ့အခါကျတော့ဒီနေရာမှာကျွန်တော်တို့အဲ့တော့ formula ပြီးပြီဆိုရင်ကျွန်တော်တို့ okay ပေးမယ်နောက်တစ်ချိန်ထပ်ပြီးတော့ okay ပေးလိုက်ဒါဆိုရင်ကျွန်တော်တို့က test percentage ဆိုပြီးတော့ဒါပြီးသွားခဲ့ပြီပြီးသွားပြီဆိုတော့မှကျွန်တော်ဒီနေရာမှာ calculation for test ground group summary row ပေါ့နော်ဒီဘော summary row မှာရောကျွန်တော်တို့က formula ကိုသုံးမလားအဲ့တော့သုံးမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ use formula ဆိုတဲ့နေရာမှာတစ်ချက်နှိပ်ပါအဲဒီမှာနှိပ်ပြီးတဲ့အခါကျတော့ကျွန်တော်တို့ကokay လို့ပေးလိုက်ပါတော့ဒါဆိုလို့ရှိရင်ကျွန်တော်ကဒီဘက်ထဲမှာ complete percent ကိုတွက်ချက်ထားတဲ့ဟာတွေအကုန်လုံးကိုဒီဘက်မှာတစ်ခါတည်းတန်းပြီးတော့တွက်ပေးသွားတာဖြစ်ပါတယ်ဒီဘက်ကဟာကိုကျွန်တော်ဒီဘက်မှာ formula နဲ့ပြန်ထုံးလိုက်တယ်ပေါ့ဗျာနော်အဲ့တော့မှကျွန်တော်ဒီဘက်က complete percent ကို right click ထောင်းမယ်ပြီးရင်ကျွန်တော်တို့က hiding color နှိပ်လိုက်ဒါဆိုပြတ်သွားလိုက်ဒါကကြတော့ကျွန်တော်တို့က formula နဲ့သုံးထားတဲ့ဟာမှာဒီဘက်မှာကျွန်တော်တို့အပြောင်းလဲရှိတယ်ဆိုတော့တစ်ခါတည်း automatic ဒီမှာလိုက်ပြီးတော့ပြောင်းလဲပေးသွားမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ BC Computer Online ထင်နေမှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998839111ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်တယ်လို့ Viber မိတ်ဆွေနဲ့ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page မိတ်ဆွေဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ